အားလုံးပဲမင်္ဂလာပါကျွန်တော် baseball channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုနေ့တင်မြန်မာပြောထားတဲ့အကြောင်းအရာလေးအချို့ကျွန်တော်နားထောင်ကြည့်ရမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ဗောနော်ဒီမြန်မာပြည်တဝမ်းမှာဗောနော် EOS PTSD အားလုံးပေါင်းလိုက်တယ်ဆိုရင်ဗောနော်အင်အားကတန်းချီရှိတယ်ဆိုတဲ့အကြောင်းရယ်ဒီနေပြည်တော်ထဲမှာဗောနော်ဒီအစိုးရကစကဒီဘိန်းဖြန့်ပြဖို့ဗောနော်လမ်းကြောင်းတွေဗောနော်ရှိတယ်ဆိုတဲ့အကြောင်းဗောနော်ဒီနေပြည်တော်ထဲမှာဗောနော်အဲ့ဒီအကြောင်းတွေပြောပြထားတဲ့ဟာတွေရယ်တခြားစိတ်ဝင်စားစရာအကြောင်းအရာလေးတွေရှိတယ်ဗောနော်ကျွန်တော်ဘာတွေပြောထားလဲဆိုတာတစ်ချက်နားထောင်ကြည့်လိုက်အောင်နော်နေပြီလို့ဒါကျွန်တော်တို့ပြောလို့ရပါတယ်เนาะပြီးတော့ခံစစ်လက်နိုင်တယ်တိုက်စစ်လက်နိုင်တယ်အလဲတန်းလက်ကောင်းတယ်နောက်တန်းလက်ကောင်းတယ်အကဲအလဲပိုင်းတိုင်းကိုကျွန်တော်တို့တိုက်နေတဲ့အချိန်ပြမှာအကြမ်းမဲ့စစ်ကောင်စီကတိုင်းရင်းသားနယ်မြေတွေကိုဘလို့မှလာချလို့မရပါဘူးဘာဖြစ်လို့လဲဆိုတော့တိုင်းရင်းသားနယ်မြေတွေမှာလဲနေရာတိုင်းနေရာတိုင်းမှာကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကြီးပဲဖြစ်တဲ့အတွက်ကြောင့်နေရာယူစုမှုပြီးသားပါအဲ့တော့အမှန်တမ်းပြောရမယ်ဆိုလို့ဆိုရင်စီရင်တဲ့ပတ်သက်ပြီးအင်အားချင်းကျွန်တော်တို့သုံးသပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေအားလုံး EOS တွေရောအားလုံးပေါင်းကျွန်တော်တို့ပေါင်းလိုက်မယ်ဆိုလို့ရှိရင်စစ်တင်အင်အားတန်းချီတယ်လမ်းပါလားမသိဘူးစစ်တီအင်ကတန်းချီတယ်เนาะကချင်ကရခင်ချင်ဘာမမွန်ရခိုင်ရှမ်းเนาะအားလုံးပေါင်းလိုက်မယ်ဆိုတော့ရှင်စစ်တီအင်ကတန်းချီတယ်တန်းချီတယ်เนาะတန်းချီတယ်နဲတာမဟုတ်တန်းချီတန်းချီတယ်လို့ပဲဒါကျွန်တော်တို့ပြောချင်းတယ်ဟာလားအဲ့ဒါကြောင့်မလို့အင်အားအတောင့်ဆုံးပဲအကောင်းဆုံးပဲเนาะအင်အားအတောင့်ဆုံးသောကာလကိုရောက်ပြီအင်အားအကောင်းဆုံးသောကာလကိုရောက်ပြီလက်နက်အင်အားလူအင်အားအင်မတန်ကောင်းတဲ့ကာလရောက်ပြီအဲ့တော့ပြောချင်တာတစ်ခုကကျွန်တော်တို့တိုင်းနိုင်ငံပြည်နယ်စလေးကူမှာအခုတော်လိုင်းနဲ့ပတ်သက်ပြီးတော့ပြဿနာလေးတွေရှိမယ်အဲ့ဒီပြဿနာလေးတွေကလေတော်လိုင်းပြီးလို့ရှင်ထွက်တော်တိုင်းမှာရှင်းလို့ရတယ်အဲ့ဒါကိုအရင်မေချာနဲ့မိုင်တာခွဲထားပါစကိုင်းတိုင်းမှာကျွန်တော်တို့ပြပြတဲ့ပြဿနာတွေရှိမယ်အဲ့ဒီအရာတွေအားလုံးအခုဒီကျွန်တော်တို့ဒီတိုက်ဒီအကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့တိုက်နေတဲ့ကာလမှာပြင်ရှင်းလို့မရဘူးလားရတယ်အခုလောလောဆယ်မှာကျွန်တော်တို့အဲ့ဒီကိစ္စကိုပြီးလို့ရှင်ပြည်သူ့လွတ်တော်ပေါ့နော်ကျွန်တော်တို့ပြည်သူ့လွတ်တော်ကြရင်ချက်ဆွေးနွေးကြဟုတ်လားမလားအတိကတော့ဒီအကြမ်းဖက်စစ်ကောင်စီတွေကိုအရင်ဆုံးရှင်းဖို့ကအရေးကြီးတယ်အဲ့တော့ရှင်းဖို့ကအရေးကြီးတယ်ဆိုတဲ့အခါကျတော့မေဂျာနဲ့မိုင်နာကိုကျွန်တော်တို့ခွဲခြားထားပြီးတော့မှကျွန်တော်တို့သုံးသပ်ပါကျန်တဲ့မပြေလည်နိုင်တဲ့ပြဿနာတွေအားလုံးကိုဒါကျွန်တော်တို့ပြည်သူ့လွတ်တော်မှာကျွန်တော်တို့တွေအားလုံးကတင်ပြကြဆွေးနွေးကြเนาะအဲ့ဒီမှာကျွန်တော်တို့ကပြန်လည်ပြီးတော့လောက်ကြအတိတ်ကဘာလဲဆိုလို့ရှင်ဒီတော်လိုင်းရင်ကိုပြည်သူလူထုအတွက်အမြင့်ဖြတ်ပေးရပြည်သူလူထုအတွက်တိုင်းပြည်အတွက်အနာဂတ်မျိုးဆက်သစ်တွေအတွက်ကိုကျွန်တော်အမြင့်ဖြတ်ပေးရအောင်အတိတ်က main point ကတော့ level တိုင်းဗမာလူမျိုးတွေအကြီးဆိုးတဲ့နေရာဗမာလူမျိုးတွေအတိတ်ကရှင်တန်တဲ့နေရာဗမာလူမျိုးတွေတွာလာတဲ့နေရာ level တိုင်းပဲကျွန်မတော်တွေအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လူငယ်ကောင်းဆောင်ဘယ်သူထွက်လာမလဲ။နောက်လူငယ်ကောင်းဆောင်ဘယ်သူထွက်လာမလဲ။နိုင်ငံတကာနဲ့ဆက်ဆံမှုတွေပြည်ပြတဲ့လူငယ်ကောင်းဆောင်ဘယ်သူထွက်လာမလဲ။နိုင်ငံတကာနဲ့ပတ်သက်ပြီးတော့မှဆက်ဆံရေးတွေပြည်ပြပြီးတော့စီးရေးမှလည်းကြွန့်ချင်ပြီးတော့မှလိမ္မာပါနဲ့တဲ့ကျွန်တော်တို့သူရဲကောင်းတွေရှိပါတယ်။အဲ့ဒါဘယ်သူတွေထွက်လာမလဲဆိုတာကျွန်တော်တို့ကမကြခင်မှာကျွန်တော်တို့တွေ့ရပါဖြစ်ပါတယ်။ကြောက်လဲရင်ခုံနေဗျ။ဘယ်သူများပေါ်လာမလဲပေါ့နော်။ဘယ်သူတွေထွက်လာမလဲ။နော် NUG ဝန်ကြီး NUG ကာကွယ်ရေးဝန်ကြီးဌာနမီးစိမ်းပြပြီဆိုလို့ရှိရင်လာပါပဲအများကြီးပဲနဲတာမဟုတ်ဘူးเนาะအင်တိုင်းအားတိုင်းနဲ့မီးစိမ်းပြပြီးဟေ့ဆိုလို့ရှင်တော့ welcome to ပဲအကုန်လုံးအားလုံးချီတက်ကြမယ်ပွဲကြီးကမကြခင်တာကျွန်တော်တို့ဖြစ်လာတော့အဲ့တော့ကျွန်တော်တို့တွေအားလုံးမကြခင်မှာဒီအလဲပိုင်းတိုင်းအတွက်ကိုရင်ခုန်နေပါတယ်လို့เนาะ2024ခုနှစ်မှာโอเคအလဲပိုင်းတိုင်းအတွက်เนาะအလဲပိုင်းနေလာတော့မယ်เนาะအဲ့တော့အင်ရယုံနေသွားတာလည်းမရှိဘူးအင်ရပြုတ်ပြတ်သွားတာလည်းမရှိဘူးဒီစီရင်နဲ့ပတ်သက်ပြီးတော့အားလုံးပြီးသွားလို့ရှင်တရင်းစာရှင်းလင်းပွဲလုပ်ပေးပါလိမ့်မယ်เนาะတရင်းစာရှင်းလင်းပွဲလုပ်ပေးပါလိမ့်မယ်เนาะတချို့လူတွေအရင်သိကျင်နေတဲ့အရာတွေအားလုံးသတင်းစာရှင်းလင်းပွဲမှာလာကြည့်ကြပါအဲ့ဒီချင်းကြလို့ချင်းရင်ကျွန်တော်တို့ဒီစီးရင်းနဲ့ပတ်သက်ပြီးတော့မှသတင်းစာရှင်းလင်းပွဲကိုပြင်ရင်းပြပါတယ်မကကျွန်တော်တို့နိုင်ငံတကာသတင်းမီဒီယာကြီးတွေအားလုံးရဲ့ရှေ့မှောက်မှာကျွန်တော်တို့တွေအကုန်လုံးခေါ်ပြီးတော့မှရှင်းပြပါလိမ့်မယ်သက်ဆိုင်ရာအစိုးရဝန်ကြီးတွေဌာနတွေအကုန်အားလုံးကနိုင်ငံတကာလူတွေအကုန်လုံးခေါ်လိမ့်မယ်အခုအကြမ်းဖက်စစ်ကောင်စီကသူအာဏာသိမ်းလိုက်တယ်အာဏာသိမ်းလိုက်တဲ့အခါမှာမိဘညီကိုမော်ဒမများသတိထားမြောက်ကျွန်တော်တို့ပြန်ပြောပေးမယ်အကြမ်းဖက်စစ်ကောင်စီမရောက်လာအာဏာသိမ်းလိုက်တယ်ဒီစစ်ကောင်စီကော်မတီသူဖွဲ့တယ်ဖွဲ့တဲ့အခါမှာဒီနဲ့လာပြီးတော့မှ join ကြတဲ့သူတွေကဒီကျွန်တော်တို့ဒီနိုင်ငံရေးမှာပေါ့နော်နိုင်ငံရေးပါတီတွေမှာပြည်သူလူထုထောက်ခံမှုမရရှိတဲ့ပါတီတွေကအကြမ်းဖက်စစ်ကောင်စီကိုသွားပေါင်းကြတယ်အဲ့ဒီပြည်သူလူထုထောက်ခံမှုမရရှိတဲ့ဒီပါတီတွေเนาะပါတီတွေကိုအကြမ်းဖက်စစ်ကောင်စီကနေရာပေးပြီးတော့မှသူကအင်အားကြီးအောင်သူကလှုပ်လိုက်တာအင်အားကြီးအောင်သူကလှုပ်တာအဲ့ဒီအရာတွေကအခုအင်အားမရှိတော့အတုံးတုံးလို့လည်းမရတော့တုံးနဲ့ဝင်လာပြီဆိုတဲ့အခါကျတော့သူတို့တွေလည်းတိတာလေဘသူကအားသာတယ်ဘသူကအားနေတယ်ဘသူကတိုက်ခိုက်မှအားသာလာတယ်ဘသူကတိုက်ခိုက်မှရှင်းတန်းလာတယ်ဆိုတော့သူတို့လည်းတိလာတယ်အဲ့ဒါမျိုးအဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအခုဘာမှလှုပ်ရှားလို့မရတော့အကြမ်းဖက်စစ်ကောင်စီဘက်ကသူတို့လည်းအခုကျွန်တော်တို့အတန်ကြားတာတကွာလူဝင်လဲမလို့လို့ဒီနှစ်လပိုင်းအတွင်းမှာလူဝင်လဲမလို့လို့ဘာလို့လို့ညာလို့လို့အတန်ထွက်တယ်နော်လူဝင်လဲမလို့လို့ဒီအကြမ်းဖက်စစ်ကောင်စီဘက်ကပေါ့နော်သူတို့တွေဘက်ကဒီနှစ်လပိုင်းမှာလူဝင်လဲမလို့လို့အဲ့ဒါကျွန်တော်တို့ကဒီအချိန်မှာကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေကထောက်ဦးတန်းရွှေခေတ်ကပုံစံလိုမျိုးပေါ့နော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုဦးတန်းရွှေခေတ်တော်ကတခါဖမ်းချုပ်လိုက်သေးတယ်လေပြီးလဲပြီးတော့1990 1991 1992 1993မှာဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကဒီစစ်ဝတ်စစ်စားရေးကိုချုပ်ပြီးတော့မှဟိုဘယ်လိုပြောမလဲအဖြူအစိမ့်ဝစ်လိုက်တယ်လေသဘောပေါက်လားကြက်ကင်နဲ့ဖုန်ပြေးအတင်လုံလိုက်ပြီးတော့မှအဲ့ဒီမှာသူတို့တွေကဟိုဘယ်လိုလဲကြက်ကင်နဲ့ဖုန်ပြေးအတင်ဖွဲ့ပြီးတော့မှပြီးတော့နောက်ပိုင်းမှာဥပိုင်ဆိုပြီးတော့မှသူတို့တွေကလုတ်သွားတာလေ
လောက်သွားတဲ့အခါကျတော့ပြီးတော့သူတို့ကြီးပဲသူတို့လူပဲငချင်းစီနဲ့ငချင်းပြန်ကြောက်ပြီးတော့မှတိုင်းပြည်ကိုပြန်ပြီးတော့မှကိုသွေးဆုပ်သွားပြီးတော့မှနောက်ကျတော့ချူဝါရောင်တော်လိုင်းကြီးမှာဘာသာရေးနဲ့ပြန်ပြီးတော့ကျွန်တော်တို့မိုင်းနေတိုက်ခဲ့တယ်နောက်ပြီးတော့မှနိုင်ငံကိုပြန်ပြီးတော့သူတို့ကလှုပ်ဆောင်ခဲ့တယ်အဲ့ဒါသူတို့အဲ့ဒီအကွက်ကိုသူတို့ကပြန်သွားခြင်းနေတယ်အခုလက်ရှိမှာအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့စိုးဝင်တော့အခုသူတို့ကနိုင်ငံမှာပိတ်သွားပြီဆိုတော့သူတို့ပုံစံကအဲ့ဒီ1990 1991 1993ကြက်ကိုင်နဲ့ဖုန်ကြီးအသိကိုဖွဲ့လာတဲ့ပုံစံအတိုင်းလေးပေါ့နော်မတိမတာပေါ့နော်အခုကတော့သူတို့ကကြက်ကိုင်ဖုန်ကြီးအသိကိုအာတုံးလိုက်လို့တော့မရတော့ဘူးဘာဖြစ်လဲဆိုကြက်ကိုင်နဲ့ဖုန်ကြီးအသိကိုပြည်သူလူထုကလက်မခံတော့ဒီလူလူကလက်မခံတဲ့အခါကျတော့နိုင်ငံကြီးမှာဘယ်သူတွေကသူကသုံးလဲတော့ကျွန်တော်တို့မပြောတတ်ဘူးအဲ့လိုမျိုးလေးတွေကသူကအခွက်ရှိတယ်အဲ့ဒီအခွက်တွေကိုကျွန်တော်တို့တွေကဆက်မသွားရတယ်ဆက်မသွားမိစေဖို့အရန်အရေးကြီးတယ်နောက်ဆက်မသွားမိစေဖို့ရတယ်အဲ့လိုမျိုးဘက်ကိုမသွားအောင်ကျွန်တော်တို့ကတတိထားမယ်အားလုံးကဝမ်းဝမ်းပေးမယ်အားလုံးကထိန်းချုပ်ပေးမယ်အားလုံးကအကောလုံးလုပ်ပေးရမယ်နောက်အဲ့ဒါလေးကိုဒါကျွန်တော်တို့ရဲ့အားလုံးပြည်သူပြည်သားတွေအားလုံးကဝိုင်းပြီးတော့မှထိန်းပေးပါနောက်ပြီးတော့မှစောင့်ရှောက်ပေးပါလို့ဒါကျွန်တော်အနေနဲ့ဒါကျွန်တော်တို့ပြောချင်တယ်ဘာလို့အကြမ်းမဲ့စစ်ကောင်စီဘက်ကလေးအခုလာမဲ့နှစ်လပိုင်းနှစ်လပိုင်းမှာဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဆိုလို့ရှိရင်ကာလုံးတက်တန်းကပြီးသွားပြီ။နော်ဘာမှလုပ်လို့မရတော့ဘာမှလုပ်လို့မရတော့အဲ့တော့သူတို့ဘက်ကသူတို့အချင်းချင်းသူတို့ညှိနေကြတယ်။မတဲ့တယ်လို့ပေါ့စိုးဝင်းနဲ့မင်းအောင်လှိုင်နဲ့မတဲ့ဘူးဆိုပြီးတော့မှနှွေဦးတော်လှိုင်အစားတော့ကလည်းအဲ့လိုပဲကျွန်တော်တို့သိရမလားစိုးဝင်းနဲ့မင်းအောင်လှိုင်နဲ့မတဲ့ဘူးစိုးဝင်းနဲ့မင်းအောင်လှိုင်နဲ့မတဲ့ဘူးဆိုတဲ့ဟာတွေနဲ့ကျွန်တော်တို့အများကြီးပဲပြည်သူလူထုကိုအုံနောက်ချောက်စေတဲ့အရာတွေနဲ့သူတို့တွေဒီလှုပ်ဆောင်ခဲ့ပေးတာဖြစ်တယ်။ဟောရဆိုရင်ပောက်ကူတို့ပြောတဲ့ဟာတွေလည်းတကယ်တော့ဂျင်းနေဖြစ်မိတယ်နော်အဲ့လိုမျိုးပုံစံနေနဲ့လှုပ်ဆောင်ခဲ့တာဆိုတော့ကျွန်တော်တို့တွေအားလုံးကအဲ့ဒီအကွက်တီတောင်မဝင်စင်နဲ့စိုးဝင်းနဲ့မရောက်လိုက်နဲ့မတဲ့တာနှစ်တိုင်းမတဲ့တဲ့အကွက်တီနဲ့သူတို့ကစားတယ်။နော်နွေဦးတော်လိုင်းစားတော့ကလည်းစိုးဝင်းနဲ့မရောက်လိုက်နဲ့မတဲ့ဘူး။အဲနွေဦးတော်လိုင်းဒုတိယနေ့မှာလည်းစိုးဝင်းနဲ့မရောက်လိုက်နဲ့မတဲ့ဘူး။သူတို့လှည့်သားပြန်တယ်နော်။တတိယနေ့မှာလည်းစိုးဝင်းနဲ့မရောက်လိုက်နဲ့မတဲ့ဘူး။အဲ့အကွက်တီနဲ့သူတို့လည်းအခုဒီမှာလည်း2024ရောက်လာတဲ့အခါကျတော့လည်းစိုးဝင်းနဲ့မရောက်လိုက်နဲ့မတဲ့ဘူးဆိုတော့ကျွန်တော်ရှင်းပြပါမယ်။စိုးဝင်းနဲ့မရောက်လိုက်ဆိုတော့မုတ်လင်မရပဲ။သဘောပေါက်လားမသိဘူး။မုတ်လင်မရပဲ။ဒီဘက်တစ်ချမ်းလဲမုံလင်များပဲဒီဘက်တစ်ချမ်းလဲမုံလင်များပဲသဘောပေါက်လားမသိဘူးအဲ့ဒါမျိုးသူတို့ဘက်ကနေလို့မှပြည်သူလူထုအမျိုးမျိုးလှည့်သားဖို့ပြသူတို့ကြိုးစားတယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့ဒီအခုတလောမှာထွက်တဲ့ဖုံးကြီးတွေရှိတယ်နော်အခုတလောမှာထွက်တဲ့ဖုံးကြီးတွေကကျွန်တော်တို့ဘာနဲ့တူလဲဆိုတော့ရှင်ဒီအာနာရှင်တွေအာနာရှင်တွေကလေဘယ်လိုလဲ1988မှာလဲဖုံးကြီးတွေရဲ့ခေါင်းကိုခောက်ခဲ့တာပဲသဘောပေါက်လားသူတို့မမှတ်ဘူးတိလားအခုလေဖုံးကြီးတွေလေသူတို့ကဘာလို့ပြောမလဲနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ပြောခဲ့တဲ့စကားသူ့ထွက်အောင်မှန်းတယ်အနာရှင်လက်ထက်မှာလည်းလူကြောင်ဝင်ဖို့တော့မကြိုးစားနဲ့တဲ့အဲ့လိုပြောခဲ့တယ်အခုဒီဖုံးကြီးတွေအခုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်sorry အခုဖုံးကြီးတွေထွက်လာတယ်မလားဖုံးကြီးတွေထွက်လာပြီးတော့မှဟိုကလောက်တယ်မလား1998မှာလည်းဖုံးကြီးတွေရဲ့ခေါင်းကိုဒီလိုခောက်ခောက်ခဲ့တာဘယ်သူတွေလဲနော်ခောက်ခောက်ခဲ့တာဘယ်သူတွေလဲနောက်1999မှာလည်းဖုံးကြီးတွေရဲ့ခေါင်းကိုဦးတန်းချွေလက်ထက်မှာခောက်ခောက်ခဲ့တာဘယ်သူလဲချောရအောင်တော်လိုက်မှလည်းဖုံးကြီးတွေကခေါင်းခေါက်ရင်မကဘူးတက်ပါတက်ပြီးတော့မှဖျက်ပါဖျက်ပြီးအကြမ်းဖက်ပြီးတော့မှတခါတဲ့အင်းစိန်ထောင်ထဲတွေထက်နော်တခါတဲ့မြန်မာပြည်တွင်းထဲမှာနေလို့မရထိုင်လို့မရအောင်လုပ်ခဲ့တာလည်းဘသူတွေလဲဒါတွေကိုပြန်စင်းစားဟုတ်တယ်ဟုတ်တယ်ရက်ပိုင်းမှာထွက်လာတဲ့ဖုံးကြီးတွေကသူတို့ခေါင်းကိုခောက်တာသူတို့ခေါင်းကိုခောက်တာမမှတ်ဘူးလားမသိဘူးရှက်တက်မယ်ဆိုလို့ရှိရင်ဒါလဲသေးလို့ရတယ်ပေါ့နော်ဟုတ်တယ်ဖုံးကြီးတွေရဲ့ခေါင်းခဏခဏခောက်ခဲ့တာဒီအာနာရှင်တွေနဲ့ခရိုနီတွေကနေပြီးမှဖုံးကြီးတွေရဲ့ခေါင်းကိုစော်ပလော့တီးခဲ့တာခေါင်းတွေကိုခောက်ခဲ့တာသူတို့မမှတ်ဘူးဒါအပွင့်လင်းဆုံးပြောရမယ်ဆိုချင်တယ်။ဘုန်းကြီးတွေရဲ့ခေါင်းကိုတက်ကိုခဏခဏသူတို့ခောက်ခဲ့တယ်။အဲ့ဒါကိုမမှတ်ဘူး။အဲ့ဒါကိုသူတို့ကအခုကဂုံယူနေတယ်။အာနာရှင်ဒီဘက်ကနေပြီးမှနေရာပေးတော့သူတို့ဂုံယူနေတယ်။အဲ့ဒါဝတ္တမဘုန်းကြီးတို့နော်။အာသူတို့တွေအလုံးဘလို့ပုံစံနဲ့သူတို့ဂုံယူနေလဲဆိုတာဒါကျွန်တော်မပြောတတ်ဘူး။1998မှာလည်းဒီဘုန်းကြီးတွေရဲ့ခေါင်းခောက်ခဲ့တယ်။နော်ဦးတန်းချွေတက်လာတဲ့တော့ကလည်းခေါင်းခောက်ခဲ့တာပဲ။ရွှေဝါရောင်တော်လိုင်းကြီးမှာဆိုလို့ရှိရင်လည်းဘုန်းကြီးတွေကိုခေါင်းခောက်ရင်းနေမကဘူး။တက်ပါတက်ပြီးတော့မှတခါတည်းအကြမ်းဖက်ပြီးအကျဉ်းတော်လေးကိုချတာတွေရောနောက်တိုင်းတစ်ပါးတွေကိုထွက်ပြေးရတာရောတိတ်ချောင်လာရတာရောအကောလုံးဒီနေ့ဒီချိန်ဒီအဲ့ဒီလူတွေကရှိသေးတယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ခင်အဆက်ဆက်မှာသာသနာဘုန်းကြီးတွေရဲ့ခေါင်းတွေကိုခောက်ခဲ့တာအခုမင်းအောင်လှိုင်ရဲ့လက်ထက်မှာထွက်ပေါ်လာတဲ့ဒီဘုန်းကြီးတွေသူတို့မသိတာလားမသိချင်ရောက်ဆောင်တာလားကျွန်တော်ကတော့လေအခုဒီအကြမ်းစစ်ကောင်စီမင်းအောင်လှိုင်ရဲ့လက်ထက်မှာထွက်လာတဲ့ဒီဘုန်းကြီးတွေကိုဒါကျွန်တော်ကြီးသားဘုန်းကြီးတွေလို့ကျွန်တော်ကကြီးသားဘုန်းကြီးတွေပေါ့နော်သူတို့ပတ်ဆံရလို့လောက်တာဒါသူတို့ပတ်ဆံရလို့လောက်တာသူတို့သာသနာကိုချစ်လို့လောက်တာလည်းမဟုတ်သာသနာကိုမြန်လို့သူတို့လောက်တာလည်းမဟုတ်ဘူးအပွင့်လေးဆိုပြောရမယ်ဆိုတော့ project ရှိတယ်။နော်အဲ့လိုမျိုးသူတို့ကပြောလိုက်လို့ရှိရင်သာသနာနဲ့ကင်ပေါက်တယ်သာသနာနဲ့ကင်ပေါက်တယ်မိဘကြီးကိုမောင်နှမကြီး။နော်သာသနာနဲ့ကင်ပေါက်တယ်တခုခုဆိုလို့ရှိရင်သူတို့သာသနာနဲ့ကင်ပေါက်တယ်သာသနာနဲ့ကင်ပေါက်တယ်။နော်ဒီဖုံးကြီးတွေဒီသူတို့ခက်အဆက်ဆက်ကသူတို့ခေါင်းခေါက်ခံရတဲ့အရာကိုသူတို့မမေ့တာ။ကျွန်တော်တို့ဆိုမှတ်ထားလိုက်သားမှာကိုခေါင်းခေါက်သွားတာမှတ်ထားလိုက်နာကြည့်ထားလိုက်။နော်ဒီအာနာရှင်ကငါတို့ခေါင်းခေါက်ခဲ့တာငါတို့တီးခဲ့တာငါတို့ရဲ့ဖုံးကြီးတွေရဲ့ခေါင်းကိုနာအောင်လုပ်ခဲ့တာငါတို့အကြမ်းဖက်ခဲ့တာငါတို့သာသနာဂုံရင်ရောက်နေကိုလုပ်ခဲ့တာဒါတွေကိုသူတို့တွေဒီမမြင်တာလားမသိဘူးရှူဝါရောင်တော်လန်ကြီးရှူဝါရောင်တော်လန်ကြီးမင်းနေမယ်ဆိုလို့ရှင်တော့ဘုန်းကြီးရေကျွန်တော်တို့အဲ့ဒါပြန်ရှာကြည့်ပါနော်ရှူဝါရောင်တော်လန်ကြီးနော် save လုပ်ပေးထားတာဖြစ်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှဟို
မိုင်းတိုက်လို့မရဘူးเนาะမိုင်းတိုက်လို့လုံးဝမရဘူးဆိုတဲ့အကြောင်းဒါကျွန်တော်တို့တွေကအဓိကအနေနဲ့ခုကဘယ်လိုပဲမိုင်းတိုက်တိုက်နီးဟောင်းနေဆိုတော့အားလုံးသိနေပြီเนาะပြည်သူတွေကပြည်သူတွေကညာလို့မရတော့ခုခေတ်ကအားလုံးကအင်တာနက်တွေသုံးနေတာကဲဒါကျွန်တော်တို့ပြောချင်တယ်ဘလို့မှခင်ဗျားတို့ဘက်ကနေပဲမှာကျွန်တော်တို့မျိုးဆက်တစ်တွေကိုမိုင်းတိုက်လို့မရဘူးကျွန်တော်တို့တွေဒီမျိုးဆက်တစ်တွေဒီတမိုင်းကိုလည်းတေးတေးကြာကြာလေးအတက်နိုင်ဆုံးဒါကျွန်တော်တို့တွေဒီလေးလာထားတယ်ပြည်စုထားတယ် save ထားတယ်ဘာဖြစ်လို့လဲဆိုတော့တမိုင်းတစ်ကိုရေးမဲ့မျိုးဆက်တစ် generation Z တွေဖြစ်တဲ့အတွက်ကြောင့်ကိုရဲ့လက်ထက်မှာအာနာရှင်နေပြီးအဆုံးသတ်ရမှာဖြစ်တဲ့တော့အဆဆအယယအသေးစိတ်ဂယူဆိုင်အမအယုံမကံဘူးအဲ့တော့ကိုရင်းရွေးချယ်ထားတဲ့အစိုးရကလည်းနိုင်ငံတကာအသိုက်အဝိုင်းမှာဘလူသွားနေတယ်လဲသူများပြောမှသိတဲ့ဘဝမျိုးဖြစ်အောင်ဘယ်တော့မှမနေဘူးကိုရွေးချယ်တဲ့ကိုရွေးချယ်ထားတဲ့အစိုးရတွေဒီနိုင်ငံတကာအသိုက်အဝိုင်းမှာဘာတွေဘာတွေလုပ်လဲအခုကြာကျွန်တော်ပြန်ပြောပြမယ်နော် NUG အစိုးရနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ် NUG အစိုးရပထမဦးဆုံးတော့လုပ်တဲ့အလုပ်တွေကနိုင်ငံတကာကသူကအရင်ဆုံးတိုက်ဆက်ဆင်တယ်နိုင်ငံတကာကအရင်ဆုံးတိုက်ဆက်ဆင်တယ်အဲ့ဒီတိုက်ဆက်ကဘာလဲဆိုလို့ရှိရင်နိုင်ငံတကာမှာနိုင်ငံတကာမှာရှိနေတဲ့အထက်လွှတ်တော်အောက်လွှတ်တော်တွေကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအဓိကတင်ပြချက်တစ်ခုကဘာကိုအဓိကတင်ပြပေးလဲဆိုလို့ချင်းနိုင်ငံတကာအဓိကတင်ပြတဲ့အရာတစ်ခုနံပါတ်1တစ်ချက်အဲ့ဒါကဘာလဲဆိုမြန်မာနိုင်ငံမှာတရားဝင်သည်တရားဝင်သည်ဘုသူတွေတရားဝင်လဲဆိုလို့ရှိရင်အဲဘာလဲမြန်မာနိုင်ငံမှာအဓိကတရားဝင်ကEEOS နော်တိုင်းသားလက်နက်ကိုင် Effort C တွေရယ် PDF တွေရယ်နော် Local PDF တွေရယ်နော်အားလုံးဟာဒီကျွန်တော်တို့ပြည်သူလူထုရဲ့အတအိုးအိမ်စီစဉ်ကိုကာကွယ်စောင့်ရှောက်ပေးနေတဲ့တကယ်တနိုင်ငံလုံးပြည်သူလူထုကအတိမတ်ပြုထားတဲ့နော်ဟိုတည်ရင်နေနော်ဖြစ်ပါတယ်ဆိုတဲ့အကြောင်းကိုအဲ့ဒါဒေါက်တာဆာဆာရဲ့ statement တွေတွားကြည့်နော်အဲ့တော့ဟိုဂျပန်အထက်လွှတ်တော်အောက်လွှတ်တော်မှာတင်ထားတဲ့ statement တွေတွားကြည့်နောက်ပြီးတော့မှဒီကိုရီးယားအထက်လွှတ်တော်အောက်လွှတ်တော် statement မှာတင်ထားတာတွားကြည့်နောက်ပြင်သစ်အထက်လွှတ်တော်အောက်လွှတ်တော်မှာတင်ထားတဲ့ statement တွေတွားကြည့်နောက်ဒီအနောက်ဥရောပပါနော်အနောက်ဥရောပ statement တွေမှာတင်ထားတဲ့အရာတွေကိုအကုန်လုံးတွားကြည့်နောက်ပြတ်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီသမရဂျိုးဘိုင်ဒန်ကသူကပြောထားတဲ့အရာတကွာပင်ကုမသူပြောထားတယ်ပြောထားတဲ့အတိုင်းပဲသူကကျွန်တော်တို့ပင်ကုမသူကသူပြောတယ်ပြောလဲပြောပြီးတော့အာဆီယံအစည်းအဝေးပွဲလုပ်တယ်နော်အခြေတောင်အာရှမှာအာဆီယံအစည်းအဝေးပွဲလုပ်တယ်အဲ့ဒီအာဆီယံအစည်းအဝေးပွဲကိုဂျိုးဘိုင်ဒန်လည်းပါတယ်ပြီးလဲပြီးတော့ဂျိုးဘိုင်ဒန်ကအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအမေရိကတစ်ချက်ပဲပြောထားတယ်အကြမ်းမဲ့စစ်ကောင်စီဒီမူရင်နဲ့ပတ်သက်ပြီးတော့မှအဓိကပါနော်မြန်မာနိုင်ငံမူရင်းနဲ့ပတ်သက်ပြီးမှအဓိကကိုဟိုလုတ်တဲ့အသူတွေဖြစ်တဲ့ဆိုတဲ့အကြောင်းမူရင်းအရာသားတွေဖြစ်တဲ့ဆိုတဲ့အကြောင်းသူတို့ကနေပါမှာအဲ့ဒါတခါတည်းပြောထားပြီးသားမှန်လဲမှန်ပါတယ်မူရင်းစေဝါလေးအစိုက်ဆုံးသောနိုင်ငံကျွန်တော်တို့မြန်မာနိုင်ငံဖြစ်နေနောက်ပြမှာဒီနွေဥတော်လိုင်းလေးဖြစ်တဲ့အခါမှာရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်နော်ရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်ဘိန်းနေစိုက်တယ်ရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်အဲ့ဒီဘိန်းစိုက်တဲ့ဒေသတွေကအဲလမ်းမလည်းမထွက်ဘူးသူတို့ကလမ်းမလည်းမထွက်ဘူးသူတို့ဘာကြောင့်လမ်းမမထွက်လဲဆိုတော့အကြမ်းမဲ့စစ်ကောင်စီနဲ့သူတို့ကပူးပေါင်းပြီးတော့မှလုပ်တယ်လေဒီဘိန်းနေဆိုင်တယ်ဘိန်းနေချက်တယ်ဘိန်းနေချစ်တယ်။နောက်မြန်မာနိုင်ငံမှာတတိထားမိလားမသိဘူး။ဒီဘိန်းချက်စကန်တွေကိုတိတာအကြမ်းမဲ့စစ်ကောင်စီတွေကတိတာ။ဒီဘိန်းချက်စကန်တွေကိုအကြမ်းမဲ့စစ်ကောင်စီကအတိဆုံး။အခုနေပြီးတော့တည်ထားတယ်နော်။ဘိန်းချက်စကန်တွေနဲ့အနည်းဆုံးသူတည်ထားတာ။အခုနေပြီးတော့တည်ထားတာလေ။ဘိန်းချက်စကန်တွေနဲ့အနည်းဆုံးသူတည်ထားတယ်။ဘိန်းဆိုင်တဲ့နေရာတွေနဲ့အနည်းဆုံးသူတည်ထားတယ်။ပြီးလို့ရှိရင်အဲ့ဒီဘိန်းချက်တဲ့နေရာတွေကိုသွားတဲ့အတိကမိန်းလန်းတွေသူတို့ဖြတ်တောက်ထားတယ်။ပြောမှနေပြီးတော့တည်တဲ့အခါမှာသူကအဲ့ဒါကကျွန်တော်တို့မသိလို့ရှင်ဟိုဟာလို့ပဲထင်နေတယ်။ဘာလဲ။နေပြီးတော့ပေါ့နော်တကယ်ခန်းထားတဲ့နေရာတခုလို့ထင်နေတာ။အဲ့ဒါကဘိန်းမောင်ကိုကူးတဲ့လမ်းကြီးနေပြီးတော့တကယ်တော့အဲ့ဒါတိလား။မသိဘူးနော်။ဘယ်တိမလဲ။ဒါတော့ဘုရားအခုမှပြောပြလိုက်တော့ဘိန်းမောင်ကိုကူးတဲ့လမ်းနေသဘောပေါက်လားမသိဘူး။အဲ့ဘိန်းမောင်ကိုကူးတဲ့လမ်းနေသူတို့ဘယ်ဘက်ကနေကူးလဲ။ဟိုရှေ့တူကြီးကဘက်ကိုဖောက်ဖောက်သွားတဲ့လမ်းနေရှိတယ်အဲ့ရနေတော့မှာ။သူတို့လောက်တာ။သူတို့ပဲအခါတည်းဒီခုမှမသိတော့နော်။ဒါလေကြလို့ရှိရင်အဲ့ဒီရန်ကုန်မှာရှိနေတဲ့တိလဝါကလေတိလဝါစိတ်ကလေအဲကုံတက်တာလိုက်ကိုသူတို့ဘိမောက်ကိုကူးတယ်သဘောပေါက်လားဘိမောက်ကိုကူးတယ်သူတို့အတိကလေမြန်မာနိုင်ငံရဲ့အတိကစီးပွားရေးကဘိန်းတော်တတိထားဘိန်းဆိုင်ပြူရေးကျောင်းမြတ်ရတနာတော့လောက်တော့လောက်တယ်ဒါပေမဲ့အတိကသူတို့လောက်တဲ့အတိကရာဘိန်းဆိုင်ပြူရေးဒီဘိန်းဆိုင်ပြူရေးဒီချက်ပြုတ်တဲ့နေရာတွေအကုန်လုံးတော်တော်များများကိုသိတာဒီအကြမ်းမဲ့စစ်ကောင်စီကအကုန်သိတယ်သူတို့သိတယ်အကုန်လုံးကအဲ့ဒါကြောင့်သူတို့တွေကလည်းအရင်ပတ်စံနဲ့အရင်များတယ်။စကားစားဘက်ကလူတွေဒေါ်လာခင်းပြီးတော့မှအိတ်နိုင်တယ်ဆိုတာအဲ့ဒါတွေပဲ။ဘာဖြစ်လို့သူတို့အိတ်နိုင်လဲသိလား။သူတို့ရတဲ့လားသာစဉ်းစားကြည့်လေ။ဟိုတကယ်သာတမတ်နဲ့ဆိုလို့ချင်းသူတို့နေရမှာပေါ့။အခုသူတို့ရတဲ့လားသာလေ။ဟိုသူများနိုင်ငံမှာရှိနေတဲ့အစိုးရဝန်ထမ်းတွေရတဲ့လားသာကိုသူတို့ပြင်းတယ်။သူများနိုင်ငံမှာရတဲ့အစိုးရဝန်ထမ်းတွေဆိုတာသူတို့တော့မရဘူး။အာသူတို့ကကြီးကြီးတက်ရတာ။ဘယ်ကနေရလဲဒီမိုးရင်စေဝါစိုက်ပျိုးခြင်းကနေပဲသူတို့ရကြတာလေ။အဲ့ဒါမျိုးပြီးတော့သူကသမရာကြီးဦးဝင်းမြတ်သူတို့အညှိုးတင်ရှိတယ်တော်တော်ကိုရှိတာ။ဘာဖြစ်လို့လဲဆိုတော့ပြည်သူဘက်ကတင်တဲ့အစိုးရကိုသူတို့လုံးဝမလိုချင်ဘူး။ဘာဖြစ်လို့မလိုချင်လဲသိလား။
Terus di saka sari lalu hari kisari alungu poma jauh terus lawa aku melujina. Idu baga ni dah lari asyik aku terus lawa aku melujimu. Beni bebong nama terus lawa melujimu. Apa lu leh sura? Terus di lalu hari kisari di mui siwa lalu hari kisari alung terus potong terus yang jauh de. Ini mah meong naya sapa de, meong naya sapa de, no tu asa. Kalau yang jauh de, ada terus potong mah terus yang jauh de. Ada amyo. Ini lah terus di alung. Adi kisah itu tu pemalu tu, yang jauh dari jauh. Tambah lagi umumnya lah tu, panjang belai dah. Tambah lagi umumnya pelar hari, mui si kencing ni nanya pelar lom cham lah. Lom pelar lah. Mian lah, ngeri bau tu ada. Lom apa macam tu? Apa bila tu pelom ni? Kalau anda di lada nama, jangan tu tinggal ni tu mah. Jemur tu kupi lah dah. Panjang dah sekarang tu kupu awat tu lah. Nengen aku awal lah ni, tu lah. Nengen aku awal lah, misalnya solusi. Sebab lom apa pemalu solusi? Amnyaji pemalu. Adi mah pelar tu ada. Adi panjang dah sekarang tu. แต่กบาลุงเนี่ยเส้นเหมือนจ้าละเลยไอ้ดวงเนาะยามาปีดีได้แต่ตอนยามาปีดีมาชีดีมาพี่บ้ามาตอนยามาเส้นเหมือนจ้าละเลยไอ้เป็นยังไงเส้นการทุกคนจะรู้ทุกอย่างเลยไอ้มาสักการะสักการะดูเลยไล่เชียงไล่อะไรไอ้ที่จะทับผมไม่สูรุ่งยามาจีอัดด้วยไล่เด็กโกลงโอ้ไล่เชียงไล่เจ้าไล่พอลาเจ้ายามาจีชีเลยยามาจีชีอะไรมีบ้านยี่กูมาผมยามาตรีท่าตรีด่าตรูเรียลืมอยู่เลยชีเลยลืมอยู่เนี่ยมาตรูเรียนี่จ้าละแต่ว่าเปล่าอะไรจังตรูเรียลืม
သူတို့တဲခြင်းတိုင်းတဲတာမဟုတ်အဲ့ဒီသူတို့စကားစားတွေတဲထားတဲ့စကားနဲ့အောက်မှာရွှေကြောတွေရှိတယ်နောက်ပြီးတော့မှဒီအဲတိုင်းနိုင်ပြည်နယ်ဆလေးကူမှာရှိနေတဲ့တဘာဝတန်ရာဇာတာတွေသိတယ်မလားအဲ့ဒီအရာတွေရှိတယ်အဲ့ဒီအရာတွေကိုအဲ့ဒီအရာတွေကိုသူတို့တွေကလုံမလို့သူတို့စကားနဲ့တဲတာအဲ့ဒီတော့သူတို့လက်နက်ကင်တာမှတ်တာစကားစားလက်နက်ကင်တာတိုင်းပြည်ကိုချစ်လို့လည်းမဟုတ်ဘူးတိုင်းပြည်ကိုမြန်လို့လည်းမဟုတ်ဘူးပြည်သူပြည်သားတွေကိုတောင်းချစ်လို့လည်းမဟုတ်ဘူးမြန်လို့လည်းမဟုတ်ဘူးသူတို့ဒီလက်နက်ကင်တာလေသူတို့လက်အောင်ငယ်သားတွေကိုတောင်းမထားလို့လည်းမဟုတ်ဘူးဟုတ်မဲသူကတော့ပြောတာဒီလက်အောင်ငယ်သားတွေအားလုံးဟာဘာဖြစ်တယ်ညာဖြစ်တယ်မင်းတို့တည်သွားလို့ရှိရင်တိုင်းပြည်နဲ့ပြည်သူလူထုကတည်တာအခုအဖြေမှန်မှန်လေသူတို့အောက်ကျဆက်သားတွေတည်တာဘယ်ပြည်သူမှအောင်သူပြင်းနဲ့လည်းမကြည့်ဘူးဘယ်ပြည်သူမှလည်းဟိုကလည်းမလုပ်ဘူးသူတို့ဒီလက်နက်တွေကင်တယ်လက်နက်တွေကင်တယ်အဲ့စကားစားနဲ့ပတ်သက်တဲ့စကားနေတော်တော်များများအဲ့နိစက်နေတယ်ညာအဲ့မှာတိုင်းသားတွေစီကနေပြီးတော့မှတော့တိုင်းသားတွေစီကနေပြမှာဟိုအဖို့တန်တဲ့နေရာတွေအကိုသူတို့တွေကယူဖို့အတွက်ဖြစ်တယ်ရွှေကြောတွေယူဖို့အတွက်ဖြစ်တယ်တတုတွေယူဖို့အတွက်ဖြစ်တယ်အဲ့ဒီအရာတွေတဲ့သူတို့တွေကလက်နက်ကင်ပြောမှာစက္ကန်းနေတဲတာဖြစ်တယ်မိမကြီးကိုမောင်နှမကြီးเนาะအဲ့ဒါပဲသူတို့ရဲ့အဓိက main point ကအဲ့ဒါသူတို့စက္ကန်းနေတဲနောက်သူတို့ကဟို NCA ဆိုတာကသူတို့ကအယောင်ပြပဲ NCA ဆိုလို့ချင်းသူတို့က NC လက်မတို့ပြီးအပြစ်ကရက်ဆဲပြီးဆိုလို့ချင်းအဲ့ဆိုလို့ချင်းကိုထာနေကိုပြန်ကြတော့လေမိမကြီးကိုမောင်တို့များရှင်းရှင်းလေးပဲကိုထာနေကိုပြန်လိုက် NC ထိုးတယ်ဟုတ်တယ်မလားကိုထာနေကိုပြန်လိုက်အောက်ချင်မှာရှိနေတဲ့လူတွေလည်းစစ်တိုက်ဆရာမလို့တော့ကိုထာနေကိုပြန်ကိုထာနေကိုပြန်ပြီးတော့မှကိုထာနေမှာဟိုကလှုပ်လိုက်ကြတော့เนาะအခုကအဲ့လိုမျိုးမဟုတ်ဘူးမိမကြီးကိုမောင်မများစဉ်းစားကြည့်မိမကြီးကိုမောင်မများစဉ်းစားကြည့်သူကအဲ့ NCA ဒါသူကလက်မထိုးလိုက်တာအကုန်လုံးအလုံးအတုအယောင်ပဲလှည့်သားထားတာပဲပြီးလို့ရှိရင်သူကအောက်မှာကြိတ်ကြိတ်လေးတွားကြီးတယ်ကဲငါတို့ဒီနေရာမှာဒါတူးမယ်ဒါလှုပ်မယ်ပြီးလို့ရှိရင်မင်းတို့လည်းဒါဘာပေးမယ်ညာပေးမယ်သူတို့အဲ့လိုမျိုးနဲ့အယောစားလုပ်တယ်เนาะလူတွေကလည်းအဲ့ငွေနောက်လိုက်လိုက်သွားတာခတ်တာသိလားငွေနောက်လိုက်သွားတာခတ်တဲ့အခါကျတော့အဲ့ဒီမှာအပါသွားကြတယ်တချို့ကလေအဲ့ဒီမှာမပြတ်ဘူးသိလားအပေါ်မှာတော့ NC အယောင်ပြအောက်မှာစီးဝါးရလည်းစားထားရတယ်လေစားထားတယ်ဆိုတဲ့အခါကျတော့ဇွတ်ကောင်းနေတာသူတို့ရဲ့ဘဝမှာစကားစားကောင်းလိုက်တာကောင်းလိုက်တာဖြစ်သွားတယ်သဘောပေါက်လားမသိဘူးစကားစားကောင်းလိုက်တာကောင်းလိုက်တာသူတို့ဖြစ်သွားတယ်အဲ့လိုအနေအထားမျိုးဖြစ်သွားတယ်စကားစားကောင်းလိုက်တာစကားစားကောင်းလိုက်တာဖြစ်သွားတယ်တကယ်တော့အဲ့ဒါလှည့်ပြားမှုတွေဖြစ်တယ်အခုကင်းပြည်နယ်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့သိရတာနော်တော်တော်များများနေရာတွေသူတို့ယူထားတယ်တော်တော်များများအဲ့အောက်မှာအဖိုးတန်တွေရှိတယ်ရွှေတွေလည်းရှိတယ်ဒီကောင်တွေယူထားတာတကယ်ဆိုမြန်မာနိုင်ငံမှာကျူးတာဒီစကားစားဘက်ကကျူးထားတာဒီလားစကားစားဘက်ကကျူးထားတာအဲ့ဒီအရာတွေအားလုံးเนาะသူတို့အန်စီဆိုလို့ရှိရင်ဒီစကားတွေရှိစရာမလိုဘူးဒီစကားတွေအကောင်လုံးထွက်ပေးရမယ်ဒီစကားတွေကတိုင်းနယ်ပြည်နယ်စစ်လေးကူမှာရှိကိုရှိစရာမလိုတာအောက်ကျစစ်သားတွေဒီလေသူတို့နဲ့တတ်ဆိုင်နေရာတွေမှာသွားဟာလားစစ်ပွဲမရှိဘူးမလားရပ်ရပြည်သူအချို့တဲ့ဖို့ရုံမယ်ဒါပဲရှိတယ်လေပျော်ရွှင်ရွှင်မှာဟုတ်တယ်မလားအခုမှမဟုတ်ဘူးသူတို့အောက်ကျစစ်သားတွေအကုန်လုံးရှေ့တန်းနေပို့ရှေ့တန်းနေပို့တိုင်းသားနေမြေတွေဒေသတွေပို့စကားစခန်းနေပို့အကုန်လုံးပို့အဲ့တော်တွေတောင်းနေတဲ့ပို့ဘာလောက်ခိုင်းတာလဲဆိုလို့ချင်းအဲ့ဒီရွှေကြောတွေရှိတဲ့နေရာတွေတတုတွေရှိတဲ့နေရာတွေအဲ့ဒီမှာသူတို့ကစခန်းတွေတဲပြီးတော့မှလဝါကြီးအုပ်ထားတာဒီလိုမိဘကြီးကိုမှမှာချင်ပတ်ဆက်တယ်နော်ဒီလိုပြီးအဲ့မှာဖောင်းနိုင်နေကျွေးဖောင်းနိုင်နေကျွေးခိုင်းအောက်ကျစစ်သားတွေကမသိဘူးဒီလားအာသွားပြီးတော့မှတိုင်းပြည်နဲ့ပြည်သူလူထုအတွက်တိုင်းပြည်နဲ့ပြည်သူလူထုအတွက်ဆိုသွားအသိခံကြတာပေါ့ဂျင်းထဲတာပေါ့နော်ဂျင်းထဲခံတာမှားလိုက်ချင်းပဲရတာပြလိုက်ပြောဟိုကောင်နေလဲတိလဲတိတော့မရောက်လိုက်ဇက်မမရောက်လိုက်ဒီကဇက်မပါလဲဟိုဟာပန်းခွေတောင်လာမချောက်ပန်းခွေတောင်သူကလာမချောက်ဘာဖြစ်လဲဆိုတော့အောက်ကလူတွေတိရင်တိသွားပလိစေလေသူကအောက်မှာသူကဟိုနေရာသူကရသွားပြီဟေ့ဆိုလို့ချင်းအဲ့ဒီမှာသူတို့ဘာလုပ်မလဲတတုတူဖို့ရေးလုံးလုံးမယ်ရွှေတူဖို့ရေးသူလုံးလုံးမယ်ဒါမှမဟုတ်လို့ရှိရင်ကျွန်းတို့တစ်တို့ဒါတွေသူတို့လုံးမယ်အယံကိုလူဘာဝတာကျွန်တော်ပြောချင်တာကင်းပြင်းနေတဲ့ပတ်သက်တဲ့တစ်တော်တွေခင်ဗျားတို့ဘာမှမတ်မောစရာမလိုဘူးဒါကင်းပြင်းမှာရှိနေတဲ့
ကင်းအမျိုးသားတွေနေကာကွယ်ရေးတွေနေသူတို့တွေနေအများကြီးဆိုင်ကျွန်တော်တို့နေဘာမှမဆိုင်ဘူးတော့ပြလားရှင်းလားမသိဘူးကျွန်တော်တို့နေဘာမှမဆိုင်ဘူးဘာမှပါဝင်စုပတ်စရာဘာမှမလိုဘူးအဲ့ဒါကင်းပြည်မှာရှိနေတဲ့ကင်းပြည်သူလူနေဆိုင်နေသူတို့တွေရဲ့ပုံမျိုးတိုးတက်မှုနေသူတို့တွေရဲ့ကင်းပြည်နေမှာရှိနေတဲ့ကော်မတီတွေသူတို့နေပတ်သက်တဲ့အရာတွေသူတို့ရဲ့ဟာတွေနေသူတို့ဘာသာသူတို့ဆိုင်နေကျွန်တော်တို့ဘာမှဝင်စုပတ်စရာမလိုဘူးအကြမ်းမဲ့စစ်ကောင်စီကနိုင်ငံရေးတွေဝင်ရောက်စုပတ်တာမဟုတ်ဘူးအဲ့ဒီတိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့တိုင်းဒေသတွေနေပတ်သက်တဲ့တဘာဝဟာတွေကဆိုအတူကအကုန်လုံးသူကဝင်စုပတ်ပြီးသူလောက်တာတိတ်ဆိတ်ဆိုပို့ဆိုနော်တရုတ်ပြည်မှာနော်သူကတက်တော်ကြီးကဒေါက်တာဘွက်သွားပြီလေဒေါက်တာဘွက်သွားပြီတော့မြန်မာနိုင်ငံမှာသူဒီအကုန်လုံးတက်တော်တွေအကုန်လုံးပြောင်းအောင်လှောက်ချပလိုက်တယ်တိတ်ဆိတ်လက်ထားပါအာဒေါက်တာဘွက်ရလောက်တာအဲကြောင့်ပြောင်းသွားဖြစ်မယ်နော်စဉ်းစားကြည့်သူတို့တွေအဲ့လိုလောက်တာသူတို့မှာသူတို့ကလေဘလို့လောက်ခွာမလဲဘလို့ခွာမလဲကျွန်တော်တို့ကလေငငယ်တော့ချစ်တီကလာပဲကြားဘူးတာအခုတကယ်အကြမ်းမဲ့စစ်ကောင်စီတွေကချစ်တီကလာတဲ့စိုးတယ်တကယ်ကိုစိုးတာအကုန်ခွာတာအကုန်ခွာတာအခုအဲ့လိုမပြောနဲ့အညာမြီမှာဆိုလို့ရှိရင်လေလေတော်တွေအကုန်လုံးလုံစားလို့မရအောင်လောက်တာတောင်းတူလေသမားတွေမတန်တရားဈေးတွေအကုန်လုံးချပလိုက်တာသဘောပေါက်လားမသိတော့မတန်တရားဈေးတွေအကုန်လုံးချပလိုက်ပဲဆိုင်ခင်းနေရစစဘာဆိုင်ခင်းနေရစအကုန်လုံးနောက်ရွာနေရစသူတို့မီးရှို့ပလိုက်တဲ့အကုန်လုံးသူတို့မငြင်းအောင်လောက်တယ်လေအဲ့လိုမျိုးအဲ့ဒါကြောင့်အခုကျွန်တော်တို့အခုဖြစ်ပြနေတဲ့ကိစ္စတွေအားလုံးက UMFCCI အဲ့ဒီ CYA အဲ့ဒီဟိုအသင်းအဖွဲ့တွေကသူတို့အကုန်လုံးပါတယ်သူတို့အားလုံးကိုကောင်းကောင်းအရေးယူရမယ်နိုင်ငံကိုအကြမ်းမဲ့စစ်ကောင်စီနဲ့ခရိုနီတွေနဲ့ပူးပေါင်းပြီးတော့မှကြံစည်မှုတွေနဲ့ပတ်သက်ပြီးကောင်းကောင်းအရေးယူရမယ်ဒီကိစ္စတွေအားလုံးကအယက်နာတာတိုင်းပြည်နာတယ်တိုင်းပြည်နာတယ်သူတို့တွေကအကုန်လုံးပေါင်းသားပေါင်းကြံမယ်အခုမြန်မာနိုင်ငံမှာဆိုလို့ရှိရင်စာသမားနဲ့ပတ်သက်ပြီးတော့မှလည်းလိုအပ်တဲ့လိုချင်တဲ့ဈေးကိုမရဘူးစာသမားပေါ်ကျော်သွားတယ်ဒါပေမဲ့လိုချင်တဲ့ဈေးမရဘူးတောင်သူဦးကြီးတွေကသူတို့ဖြန့်ညက်ကက်လုပ်တဲ့ဟာတွေပဲရတယ်အခုလည်းစာသမားကလည်းမလဲပတ်နိုင်ပါဘူးဘာဖြစ်လို့မလဲပတ်နိုင်လဲဆိုတော့အကြမ်းမဲ့စစ်ကောင်စီတွေကသူတို့တို့ကိုအဓိကစုနေတယ်သူတို့ဘက်ကရိတ်ခပြက်လို့မမရလားပြက်လို့မရတဲ့အခါကျတော့သူတို့တို့ကအဓိကစုနေတယ်မြန်မာနိုင်ငံမှာလည်းစံသမားကိစ္စတွေကလည်းထင်တယ်လို့ကိုအခုကမအောင်မြင်ဘူးစံသက်တွေမအောင်မြင်ဘူးမလဲပတ်နိုင်ဘူးတော့မလဲပတ်နိုင်ဘူးအခုမဖြစ်မနေလားလို့ဒါမြန်မာနိုင်ငံမှာရှိနေတဲ့စံသက်တွေပေါ့နော်စံသက်အကြီးတွေကမဖြစ်မနေလို့ဒါဘာမှသုံးဟိုဘယ်လိုလဲမလိမ့်တပတ်နဲ့သူကလိမ့်ပေးနေရတာတကယ်တော့သူတို့လည်းဟိုလုံချင်းတဲ့ဟာရလာဆိုတော့သူတို့မရဘူးအရန်ဈေးတွေနှိမ်ခံရတယ်ဆိုတော့ဒါကျတော့ချက်ပြခြင်းနဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့လိုမျိုးလုပ်တာပါခင်ဗျာနော်အဲ့တော့မိဘညီကိုမောင်တို့ရေအကြမ်းမဲ့စစ်ကောင်စီတွေဘက်ကအကြမ်းဖက်မှုအမျိုးမျိုးကျူးလွန်နေတဲ့ကာလဖြစ်တယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကအကြမ်းဖက်မှုတွေကိုမရမကအဲ့လိုမျိုးညှက်ထားတာညှက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ခံရတာကတိုင်းသားတွေအရန်ခံရတယ်တိုင်းသားတွေဆိုတာယူချင်းနဲ့ဖြူစင်နဲ့ယူသားတယ်အေးဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကကလင်ကချစ်နီးတွေအကုန်တက်မေးတာအကြမ်းမဲ့စစ်ကောင်စီဝင်လာပြီးဟေးဆိုလို့ရှင့်အိုက်ပြည်နယ်သွားပြီးအိုက်ပြည်နယ်မှာရှိနေတဲ့တရရောက်ကလေသူတို့ရဲ့ဒီ site ဝါးတွေကိုဝင်သွားပြီဟေးဆိုလို့ရှိရင်သွားပြီအဲ့ဒါကလင်ကြီးချက်တက်သွားပြီတဘာဝအတိုင်းကိုနေတဘာဝအတိုင်းကိုနေတဘာဝအတိုင်းရိုးရှင်းမှုကိုတိစောက်ဟုတ်ကဲ့ဒါတော့ကိုပြည့်ဗီဒီယိုလေးပဲဖြစ်ပါတယ်ဗောနော်ရမ်းမက်ဆေ့ဝင်စားစရာကောင်းပါတယ်စုံနေကြည့်ရှုပြည့်သူရောက်ဆိုင်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုကြမှာပြန်ဆုံကြအောင်နော် God bless you